Hello မင်္ဂလာပါမြန်ခရစ်တိုနေပြန်ပြီးတော့ကြိုဆိုပါတယ်ဒီဒီရက်ပေါ့နော်ဒီတရက်နှစ်ရက်ပိုင်းဒီရက်ပိုင်းနောက်လျှောက်ကလုံးဝမားကတ်ကဇက်တိုက်ကြီးတက်နေတော့ကျွန်တော်တို့ဒီ all time high ကိုတောင်ပြန်ပြီးတော့ကြော်ဖို့ပြင်နေပြီပေါ့နော် Bitcoin ကအဲ့တော့ဒီလိုအချိန်မှာအဓိကအမေးများတဲ့မေးခွန်းကတော့ဘယ်လိုဝယ်သင့်လားပေါ့ဘယ်ကွင်ဝယ်ရမလဲဒါတော့ကျွန်တော်ထင်အောင်ဒီအချိန်နဲ့ချိန်ရှိရပေါ့နော်ဒီလိုမျိုးမေးခွန်းနေအများဆုံးမေးရဘယ်ချိန်လဲဆိုဒီလိုမျိုးအသက်ကုန်ကျနေတဲ့အချိန်Bitcoin အဲ့6000ကနေပြီးတော့ဒီအချိန်ကျနေစင်ကအကုန်လုံးရောင်းရတော့မလားဒါမှမဟုတ်ဘယ်ဟာဝယ်ရမလဲဆိုပြီးတော့လူတွေကပန်နစ်ဖြစ်ကြတာပေါ့နော်ဘာလို့လောမှမသိဖြစ်အခုလိုအချိန်ကဒုတိယအချိန်ဘာလို့မှလဲ Bitcoin နေပဲပြေးဝယ်ရမလားဒါမှမဟုတ်တခြား Coin နေပဲဝယ်ရမလားပေါ့နော်အဲ့ကျွန်တော်တခုချက်ပေးကြတော့ဒီအချိန်မှာမလုံးသင့်တာတော့ Coin အစ်တစ်တွေတော့ဝယ်တာပေါ့နော်ဒီလိုမျိုးBitcoin အတက်ကုန်တက်နေတဲ့အချိန်မှာ coin အစ်တည်း attention တောင်းနေရမယ်လို့မထင်ဘူးပေါ့နော်အဲ့ဒီအတွက်အခုချိန်မှာ coin အစ်တည်းသွားဝယ်ရမယ်ဆိုရင်တော့risk တော်များတယ်ပေါ့ဘာဖြစ်လို့လဲဆိုတော့နှစ်ချက်ရှိတယ်တစ်ချက်ကBitcoin ကထပါတော့ဒီကနေပြီးတော့9000 8000တက်သွားရင်အဲ့ coin တွေက live ပြီးနည်းနည်းတက်နိုင်တယ်ကြောင့်ထင် Bitcoin Bitcoin တက်တော့သူလည်းနည်းနည်း live တက်နိုင်တယ်ဒါပေမဲ့အတက်ကုန်အများကြီးမတက်နိုင်ဘူးနောက်ဒုတိယတစ်ချက်ကတော့ Bitcoin ကဒီသူ့ရဲ့ level ကိုမကျော်နိုင်မဲနဲ့ဝုန်းတိုင်းဆိုပြီးတော့3000လောက်ထိသာပြန်ဆင်းသွားမယ်ဆိုတော့အဲ့ coin အတက်လဲ light ဆင်းနေမယ်ဘာလို့ဆိုတော့ဒါတွေက Bitcoin ကဒီအားလုံးရဲ့take ကိုဟိုကူးဆောင်နေတဲ့ coin ဆိုတော့လေအဲ့တော့market ကတော့တကယ်ကိုလုံးဝဟိုဘယ်လိုပြောလဲအရင်အောင်လမ်းနေတာပေါ့နော်တော်တော် Bitcoin ဒီ order high မှာဝယ်ခဲ့တဲ့လူတချို့ပေါ့နော်ဒီနားလေးကဝယ်ခဲ့တဲ့လူကလွဲပြီးတော့ကျန်တဲ့အချိန်ကျတဲ့အချိန်မှာဝယ်ပြီးတော့စုခဲ့ dollar cost averaging လုပ်တဲ့လူအားလုံးကဒီအချိန်မှာမြတ်နေလို့ကျွန်တော်ပြောရတယ်ပေါ့ဆိုတော့ဒီမှာဝယ်ခဲ့ရင်တော့ကိုကတခြားနေရာမှာထပ်ဝယ်ထားရင်အခုချိန်မှာအားလုံးကအမြတ်တွေပဲအဲ့တော့အဲ့အမြတ်တွေကိုဘယ်လိုလုပ်ကြမလဲကျွန်တော်ကျွန်တော်ဆိုရင်တော့ဒီဈေးတွေကိုကြည့်ရခါမှာပေါ့နော်ကျွန်တော်တို့ကနှစ်မျိုးခွဲပြီးတော့ကြည့်လို့ရတယ်တစ်မျိုးက general trend ပေါ့ general trend ဆိုတာပါလဲဆိုတော့ရေးပွားအားဖြင့်နောက်10နှစ်နေရင်နောက်5နှစ်နေရင်နောက်1နှစ်နေရင်ဒီ Bitcoin ဈေးကဘယ်လောက်ဖြစ်မလဲအဲ့ဒါကိုအရင်သတ်မှတ်ရမယ်ကျွန်တော်ကတော့အဲ့ဒီဈေးကိုအများတန်းအခုဈေးတဲ့များမယ်လို့သတ်မှတ်တယ်အခု6000ပဲဖြစ်ဖြစ်အခု5000ပဲဖြစ်ဖြစ်4000အခုဈေးဘယ်နံပါတ်ဖြစ်နေပါဖြစ်စေနောက်1နှစ်2နှစ်3နှစ်4နှစ်အများဆုံး4နှစ်ပေါ့နော်ဘာလို့ဆိုတော့ဒီ cycle 4နှစ်လောက်ရှိအောင်ဆိုတော့4နှစ်လောက်ဒီကောင်4နှစ် cycle လို့ထင်တာပဲဒီနေရာမှာဟုတ်တာပေါ့4နှစ် cycle လေးနှစ် cycle လောက်ဖြစ်သွားပြီဆိုရင်ဈေးကတက်ကိုတက်မှာပဲအဲ့တော့ဒါက general trend အရင်စဉ်းစားရပါတော့ပြီးရင်ကျွန်တော်က near ဒီ oscillation noise တွေပေါ့နော်ဒီလိုမျိုးတက်တာတွေကြတယ်ဒီအပေါ်မှာကျွန်တော်တို့ကကစားသွားတာကျွန်တော်ဘာလို့ဟိုဥပမာပြလို့ရတယ်ဥပမာကျွန်တော်တို့ကဒါ2018တုန်းကကျွန်တော်ဒီစကားကိုပြောနေဆိုပါတော့ဆိုတော့ဒီ Bitcoin ခဏတက်သွားတယ်တော့ all time high ကိုရောက်သွားပြီအဲတော့ all time high ပေါ့နော်အခုဆိုလဲအခု all time high က6000လောက်ရောက်သွားပြီရောက်သွားရင်ကျွန်တော်ဘာစဉ်းစားလို့ရလဲဆိုတော့ဒီကောင်ကနောက်4နှစ်ကြာရင်တော့ကျွန်တော်စက်တက်မှာတည်တယ်နော်အခုက6000ဟာလေနော်6000ဟုတ်6000နောက်4နှစ်လောက်ကြာရင်တော့ထားပါတော့အသိန်းဖြစ်မှာကျွန်တော်တည်တယ်အဲ့လောက်ကိုမှန်းလို့ရတယ်ဒါပေမဲ့ကျွန်တော်မှန်းလို့မရတာမနဲ့ပြန်တစ်ပတ်ခါနောက်တစ်ပတ်မှာဒီကောင်ဒီလို dip မလားဒါမှဒီကောင်အပေါ်တက်ပြီးမှပြန် dip မှာဒီတာပါတော့ပါမှာပဲလုံးဝပါမှာဒါပေမဲ့ဘယ်အချိန်မှလဲဘယ်လောက်လဲဆိုမှန်းလို့မရဘူးအဲ့တော့ကျွန်တော်ကဘာလုပ်လို့ရလဲဆိုတော့ခုမှာBitcoin ကတော့နည်းနည်းပြောရတယ်နံပါတ်တွေကတအားကြီးရပေါ့နော် 1BTC ရှိရထားပါတော့အဲ့ဒါဆိုရင်ဒီနေရာမှာကျွန်တော် all time high ကိုရောက်တဲ့အခါမှာကျွန်တော်တို့က 0.2 ကို profit ယူလို့ရတယ်ဒါကျွန်တော် channel join ထားတဲ့လူတွေလည်းကျွန်တော်အမြဲပြောနေတယ်ပေါ့နော် PM Master Crypto Telegram channel မှာဆိုကျွန်တော်အမြဲတမ်းဘယ်အချိန်မှဘယ်လောက်ဘယ်လိုပြင်လို့ရတယ်ဆိုတာအမြဲတမ်း3ပြင်နေပါတယ်အဲ့ဒီ0.2 ကိုကျွန်တော်ကရောင်းလိုက်မယ်ဆိုရင်ဒီကောင်ကဘာဖြစ်သွားမလဲ stable coin ဖြစ်သွားမယ်ဥပမာကျွန်တော်ဆိုရင်တော့ BUSD တုံးတယ်ပေါ့နော် BUSD ဘာလို့တုံးတာလဲဘာလို့ USD မတုံးတာလဲဆိုတော့လေကျွန်တော်ဗီဒီယိုနဲ့တစ်ခါရှင်းပြထားပေးပြီပေါ့နော်အဲ့ဒါကိုလည်းကြည့်ကြည့်လို့ရတယ်အဲ့တော့BUSD တောင်းထားတဲ့သဘောတရားကဗျာဒီမှာဆိုရင်အဲ့လိုလုံးလိုက်တယ်တော့ဒီမှာ 0.8 BTC ကျန်အောင်မယ်အဲ့တော့ဒီ 0.8 BTC ကျန်တဲ့ BTC ကဆက်ပြီးတော့တက်သွားလဲကျွန်တော်အမြက်ကဆက်ရနိုင်ဦးမှာပဲမတော်တဆသူကဒီလိုမျိုးခုံစင်းပြီးတော့ကြာခဲ့ရင်ဒီမှာပြောင်းထားတဲ့ 0.2 BTC ကအဲ့ကြပြန်ဝင်လို့ရှိရင် 0.22 ဒါမှမဟုတ် 25 အဲ့လောက် BTC ပြန်ရသွားလိမ့်မယ်ကြာတဲ့ percentage နဲ့ကိုယ်ဝယ်တဲ့အချိန်နဲ့ဆိုင်တာပေါ့နော်အဲ့တော့ဘာဖြစ်သွားမလဲဆိုတော့ကိုယ့်ရဲ့ total holding BTC က 1 BTC ကနေဒီလိုဈေးကျသွားတဲ့အတွက် 1.02
02 BTC ဖြစ်သွားလိမ့်မယ်အဲ့လိုမျိုးဒီလိုမျိုး market ကစားတဲ့အချိန်တိုင်းမှာလိုက်ပြီးတော့လုံနေနိုင်လေအချိန်ကြီးများများလုံနိုင်လေကိုမှန်းထားတဲ့ target ခေတ်နောက်ထပ်၄နှစ်ဒါမှမဟုတ်နောက်ထပ်ထားပါတော့၄လကိုမှန်းထားတဲ့ target ဈေးကိုရောက်တဲ့အခါမှာကိုယ့်လက်ထဲမှာရှိတဲ့ Bitcoin အရေးအတွက်ကအာကိုနှစ်ခုရှိရေးတော့တများနေဒါကအရင်အရေးကြီးတယ်ဘာလို့ဆိုကျွန်တော် general trend ကိုမှန်းအောင်မှန်းထားတဲ့အတွက်ကိုကဂျားထဲမှာအာလုံးတဲ့ဟာလေးတွေကကိုကိုပိုအကျိုးများစေအဲ့အဲ့နှစ်ခုကိုတရား spot မှာနေမဟုတ်ဘူးเนาะ future မှာလည်းကျွန်တော်အဲ့လိုပဲအာ trader future မှာလည်းဒီလိုပဲ trader spot မှာဒီလိုပဲဒါပေမဲ့အဲ့လိုမျိုး general trend ကိုမှန်းအောင်ထားပြီးတော့ကိုရဲ့အာတွတ်တဲ့ဟာတွေကိုပေါ့เนาะကြောက်ပြီးတော့မယောင်းတဲ့လူတွေကဒီရှိမှာဒီ game နဲ့မှာအာဒီ game ကဒီ trading လုပ်နေတဲ့ crypto လောကမှာပေါ့နော်အမြတ်ကထွက်ကိုထွက်မှာပဲအဲ့တော့အာကျွန်တော်ပြောချင်တဲ့ဒီ video မှာပြောချင်တဲ့ point အဓိကနှစ်ချက်ရှိပါတယ်တင်းချက်ကတော့ဒီအချိန်မှာအဲ့လိုအကူမှာဈေးတားတက်နေလို့ဆိုပြီးတော့ကြောက်ပြီးတော့တော့ဝင်မဲ့အာလူတွေတော့ခဏစောင့်ကြည့်နေခြင်းပါတယ်ဘာမှမထူးတော့ဘူးကိုကလွတ်သွားပြီဖြစ်တဲ့အတွက်အာဒီဈေးကဘယ်တော့မှအမြဲဘူးမှတက်မနေပြန်ကြမှာပဲအဲပြန်ကြတဲ့အချိန်ကိုစောင့်ပြီးတော့ဝယ်ပါအာနောက်ပြီးတော့အဲ့လိုမျိုးဈေးကျပြီဆိုရင်လည်းလေအာဘယ်လောက်ကျမလဲဘာလို့မှ6000ကနေပြီးတော့5000ဖြစ်သွားရင်4000ကိုစောင့်တယ်4000နဲ့တကယ်ဖြစ်လဲပြီးတော့3000ကိုစောင့်တယ်အဲ့လိုမလုပ်ပါနဲ့ဒေါ်လာ cost averaging ဆိုတဲ့အာဈေးကစကျပြီဆိုတော့5000ကျရင်နည်းနည်းဝယ်ပါကိုကဥမထားတော့1000မိုးဝယ်ဖို့စဉ်းစားထားရင်ဆိုရင်5000ကျတော့ရင်အာ100ဘူးလောက်ဝယ်လို့ရတယ်4000ထိကျသွားရင်တော့100ဘူးလောက်ဝယ်လို့ရတယ်3000ထိထက်ကျသွားရင်တော့100ဘူးထောက်ဝယ်ဒါမှမဟုတ်လေအဲနည်းလာတိုင်းပတ်စံတိုးပေါ့နော်ဒီမှာ200ဒီမှာ400ဒီမှာ600အဲဒီမှာ600ပတ်စံမလောက်တော့ဘူးဒီမှာ400ပေါ့ဆိုတော့အဲ့လိုမျိုးဝယ်ပြီးတော့စောင့်ပါ gain ထားပါဒါမျိုးကရေရှည်မှာကိုယ့်အတွက်အကျိုးရှိနေပါတယ်အဲ့လိုမျိုးဝယ်တဲ့အတွက်လဲကိုယ့်ရဲ့ average ကိုယ့်ရဲ့ဝယ်ပြီးတော့ဝင်ရတဲ့ averageBitcoin price ကကျသွားမှာပါဒီ strategy ကို Bitcoin မှာမဟုတ်ဘူးကြိုက်တဲ့ coin ကိုတုံးလို့ရတယ်ဒါပေမဲ့ကျွန်တော်ကတော့ကျွန်တော် main တော့ကျွန်တော်အမြင်အားပေးတာ Tik နဲ့10အတွင်းရှိတဲ့ Bitcoin Ethereum Cardano BNB Solana အဲ့လို coin မျိုးတွေပဲကျွန်တော်အားပေးပါတယ်ကျွန်တော်ဟိုလိုမျိုး social coin တွေလည်းအားမပေးပါဘူးဒါကျွန်တော်ဟာတာအနေနဲ့ပဲအမြင်နဲ့ထည့်ထည့်ပြောနေရှိပါတော့ပါတို့အာကျွန်တော်ကိုယ်လည်းအများသောဖြင့် short ဖြစ်တယ်ပေါ့နော် short တယ်ဆိုတော့ရောင်းတာပေါ့နော်ကြိုးကြိုးရောင်းတာအသေးကြမှာမဟုတ်လို့အာ future မှာလုတ်ဖြစ်တယ်ဒါပေမဲ့အဲ့တဲ့ပို့ပြီးတော့ကျွန်တော်သိပြီးတော့အာကစားတာမရှိဘူးပေါ့အာဒီ trading ဘိုင်းမှာအဓိကတော့ကိုယ့်ရဲ့ရေရှည် plan ကိုဟိုချပြီးတော့တော့ပါဒီ crypto က trading လုတ်ပြီးတော့ဒီနေ့မြတ်လို့မနဲ့ပြန်မလုတ်ရတော့မဲ့အာအရာမျိုးမဟုတ်ဘူးပေါ့နော်ကိုယ့်ရဲ့ရေရှည်9နှစ်10နှစ် plan ပြီးတော့ကိုယ့်ရဲ့ပစံအိတ်ထဲမှာဘာကအချာရှိကင်ထားမယ်ဆိုတာပါစပြီးတော့ plan ရပါမယ်အဲ့ဒီတော့အခုအာဒီ all time high ဖြစ်တော့မှမမီးရဲ့လူတွေခဏလောက်စောင့်ကြည့်ပါဒီလိုမျိုးပြန်အကြောက်ဆောင်ပါအာပြီးရင် dollar cost average နဲ့ဝယ်ပါပေါ့နော်ဒီအနေချက်ကိုကျွန်တော်video လေးလုပ်ပြီးတော့ပြောပြချင်တာပါကျေးဇူးများတင်ပါတယ်ခင်ဗျ